မျက်လုံးလေးကိုမှိတ်ပြီးတော့အသက်ကိုဆုံးထိရှူလိုက်ပါကိုကိုကိုအရန်အေးချမ်းတဲ့နေရာတစ်ခုမှာရောက်နေရလို့သတ်မှတ်ထားလိုက်ပါ။နှလုံးလေးကိုအသားအရာလေးပိတ်ထားပြီးပါနော်။ရန်အေးချမ်းနေ။ပူပန်စရာမရှိဘူး။အခုခုအာယုံဆိုင်နေလို့ရတယ်။အတကိုရှူသွင်းလိုက်တဲ့အခါမှာလေလေးတူးဝင်သွားတာနှာခမ်းဖြားလေးရနေပြီးတော့လေလေးတူးဝင်သွားတာကိုသတိထားကြည့်ပါ။ကိုကအရန်အေးချမ်းတဲ့နေရာတစ်ခုရောက်နေမှဆိုရင်ဘလို့ပုံစံမျိုးကိုမြင်နေရမယ်ဘလို့ရှုခင်းမျိုးကိုမြင်နေရမယ်ဆိုတာစိတ်ထဲမှာဖြည်းဖြည်းချင်းတွေးကြည့်နေပါဒီနေရာလေးကအရန်အေးချမ်းတယ်ဘာယူကြားနေရမယ်ဆိုတာလဲတွေးကြည့်ပါနားထဲမှာကြားနေရမယ်အတန်လေးကိုနားထောင်ကြည့်ပါကိုမြင်အောင်ထားတဲ့ပုံလေးကလေးနဲ့ကိုကြားနေရတဲ့အတန်လေးတွေကကိုခံစားနေရတာကိုရဲ့စိတ်ထဲမှာရှိနေရလို့ပို့ပြီးတော့အေးချမ်းသွားစေမယ်ပို့ပြီးတော့ငြိမ်းချမ်းသွားစေမယ်ပို့ပြီးတော့အာယုံဆူးဆိုက်လို့ရစီမယ်အခုဆိုရင်ဒီလိုမျိုးအေးချမ်းနေတာငြိမ်းချမ်းနေတာလေကရိုးရိုးလေးတွေးလိုက်ရင်ကိုယ့်ဘဝရဲ့ကိုစီးဝင်လာပါပြီ။နောက်ထပ်ရက်တီလာရင်အပတ်တီဒီလိုရက်တိုင်းရက်တိုင်းစက္ကန့်တိုင်းမိနစ်တိုင်းမှာအေးချမ်းမှုလေးဟာကပ်ပါလာမယ်ဆိုပြီးတော့စိတ်ထဲမှာမှတ်ထားလိုက်ပါဒီလိုမျိုးမှတ်ယူထားပြီးသားပြီဆိုရင်ကိုယ့်ဘဝထဲမှာပိုပြီးအေးချမ်းလာမယ်ငြိမ်းချမ်းမှုတွေပိုရလာမယ်ဆိုတာကိုမှတ်ထားလိုက်ပါထပ်ပြီးတော့အသက်ကိုဝဝရှူလိုက်ပါစိတ်ကလေးကိုခုနအေးချမ်းတဲ့နေရာကိုပို့ထားရနေပြီးတော့ကိုယ့်ရဲ့အခန်းထဲကိုပြန်ယူလာလိုက်ပါနေအောင်ထားတဲ့ပုံရိပ်ကနေပြီးတော့ကိုယ့်ရဲ့ကိုယ်တည်ရှိနေတဲ့အခန်းလေးတွေကိုပြန်ယူလာပါအခုတကယ်ကြားနေရတဲ့အသက်ကိုနားထောင်ကြည့်ပါမျက်လုံးလေးကိုဖွင့်လို့ရပါပြီ
ဘယ်လိုခံစားရလဲဘာတွေတင်လိုက်ရလဲဘာတွေဖြစ်သွားလဲဆိုတာစိတ်ထဲမှာဘာလိကြံခဲ့လဲဆိုတာပြောပြပြီးသွားလို့ရပါတယ်ဒီနေ့တောင်မှစိတ်ညစ်စရာစိတ်ပင်ပန်းစရာတွေတွေ့နေပြီဆိုရင်ဒီလိုအချိန်လေးခဏလေးပြီးပြီးတော့စိတ်ကလေးကိုဖြည့်ဖြောက်ကြည့်ပါစိတ်ကလေးအေးချမ်းသွားပြီဆိုရင်တော့ကိုယ့်ရဲ့နေစဉ်ဘဝမှာလုပ်နေတဲ့လှုပ်ရှားအရာတွေကိုဆက်ပြီးတော့လုပ်လို့ရပါပြီအားလုံးပဲကျန်းမာပျော်ရွှင်ကြပါစေ